မင်းည grand final ပြိုင်ပွဲကြီးမှာဆိုလို့ရှိရင်တော့ဟင်းပွဲကိုပေါ့နော်ဒီ chef ကနေပြီးတော့ plate တင်မအောင်မနာလို့ဖြစ်ရတယ်ဆိုပြီးတော့ပေါ့နော်ပြောရင်းနဲ့သူကြိုက်လို့ဓာတ်ပုံရိုက်ယူထားတဲ့ခန်းစားချက်လေးဒါလေးကိုလည်းပြပြပေးပါအောင်ရှေ့ဟုတ်ကဲ့ဟုတ်ကျွန်တော် plate တင်မအောင်ကျွန်တော်အကောင်းဆုံးပြင်ဆင်တယ်ဟိုအဲ့ဒီအတွက်ကြောင့်လည်းဟိုဒိုင်ကြိုက်တဲ့ကြောင့်လည်းရန်ကိုကျင်းနေပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ဟို chef တွေကပြောရရင်ဘိုက်စာလို့စားတာမဟုတ်ပဲねကျွန်တော်တို့ဒီ plate တင်ကိုခန်းစားမယ်ပြီးတော့အရသာကိုခန်းစားပြီးတော့စားမယ်တော့ကြောင့်ကျွန်တော် plate တင်ကိုလည်းကျွန်တော်အဓိကဟိုအလေးထားပါတယ်အရသာဆိုတာကကျွန်တော်တို့တက်ကတော့တကယ်ဆိုရင်လွယ်လွယ်လေးပါအရသာကောင်းမှုဆိုတာမှန်တိုင်းပြောရရင်လွယ်လွယ်လေးဟိုကျွန်တော်တို့ဒီမြန်မာပြည်ပါဇက်နဲ့ဆိုရင်တော့ဟိုစွန့်အပပါလောင်းနေတော့အဆင်မပြေဘူးပေါ့ဒါပေမဲ့ဟိုကျွန်တော်ကဟိုအရသာကောင်းမှုတွေစမ်းမကြီးကောင်းမှုလည်းကျွန်တော်အဓိကထားတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်လူရဲ့စားတဲ့အချိန်မှာဟိုစမ်းမကြီးအစားတစ်ခုစားတာကိုကျွန်တော်ဘိုက်စာလို့စားရတယ်ကျမကြီးလည်းကောင်းရမယ်ပြီးတော့လည်းရတာလည်းရှိရမယ်အဲ့လိုမျိုးစီစဟိုစဉ်းစားခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီလိုမျိုးရလက်တွေရရလို့ထင်ပါတယ်ခင်ဗျာဟုတ်